ရာဇဝင်းမှုမျိုးစုံကိုကာကွယ်တားဆီးဖို့ထိုင်းနေကြဆောင်တဲ့ရေချုပ်ရဲ့ညွှန်ကြားချက်အရေးပေါ်ပေးပို့ထားတဲ့အတွက်မြန်မာထိုင်းနယ်စပ်မှာခိုးလုံနေကြတယ်မြန်မာနိုင်ငံသားတွေအနေနဲ့စိုးရိမ်ပူပန်နေကြပါတယ်ဒီသတင်းကိုဝေဝေးပေးပို့ထားတာပါရှင် ထိုင်းမြန်မာနယ်စပ်တရှောင်းမှာရှိတဲ့နေမြေဒေသခုနှစ်ခုကနေချောင်းဆောင်တက်တွေကိုချက်ချင်းလိုက်နာအကောင့်ထဲပေါ်ဆောင်ရွက်ရန်ဆိုတဲ့ညွှန်ကြားချက်ပါစာတစ်စောင်ကိုထိုင်းနေချောင်းဆောင်တက်ရေချုပ်ကမက်စလာစနီယန်ရဲ့ရွှေနဲ့ပြပုတ်ခဲ့တယ်လို့သိရပါတယ်။ညွှန်ကြားချက်ထဲမှာရာဇဝတ်မှုမျိုးစုံကိုကာကွယ်တားဆီးဖို့နေချောင်းဆောင်တက်ရေချုပ်ရဲ့ညွှန်ကြားချက်အတိုင်းလိုက်နာဆောင်ရ
အခုလိုဇက်တိုက်ထုတ်ပြန်လာတဲ့ထိုင်းနိုင်ငံမူဝါဒနဲ့ညွှန်ကြားချက်တွေကြောင့်တရားမဝင်တဲ့ဆက်ဖြတ်ကျော်ခိုလုံသူမြန်မာနိုင်ငံသားတွေအနေနဲ့အခြေအနေတွေပိုဆိုးလာမှာကိုစိုးရိမ်ပူပန်နေကြတယ်လို့သိရပါဗျ။အခုလက်ရှိကကျမတို့ရဲ့မြန်မာနိုင်ငံအခြေအနေကလည်းမလုံခြုံဘူး။မလုံခြုံလို့ကျမတို့ကဒီဟိုပြောရရင်ထိုင်းနိုင်ငံနေဆက်ပတ်မှာပေါ့နော်ကျမတို့တွေတရားမဝင်လာပြီးနေထိုင်နေရတဲ့အခြေအနေအဲ့လိုအခြေအနေမှာမှအခုအကြောင်းမျိုးမျိုးနဲ့ကျမတို့ရဲ့ဒီဟိုနေထိုင်မှုကပေါ့နော်ပိုပြီးမလုံခြုံမှုတွေပိုဖြစ်လာတယ်။အဲ့လိုလာနေနေတဲ့နေအခြေအနေမှာမှဖန်းစည်းတွေကဒီတက်ပိုပြီးတော့များလာနိုင်တယ်စိတ်လာနိုင်တယ်ပိုဆိုးလာနိုင်တဲ့အခြေအနေဆိုတော့ကျမတို့မှာအိမ်ထဲကအိမ်ပြင်ထွက်ဖို့တော့တော်တော်ကျမတို့စဉ်းစားနေရတာပေါ့နော်။အဲ့လိုအနေထားမျိုးနဲ့ကျမတို့မြန်မာတွေဘယ်လိုဆက်ပြီးတော့ဖျက်ချော်ရမလဲဆိုတာတော့ကျမစင်လာလို့မရသေးဘူး။ဘာကြောင့်လဲဆိုတော့ကျမတို့တို့ဖမ်းမခံအောင်ဘယ်လိုနေရမလဲဘယ်လိုခြေနေလို့ရမလဲကျွန်တော်တို့အမြဲတွေးပူနေရတာဝန်။မက်ချ်လပထမပတ်ထဲမှာမြန်မာနိုင်ငံမြောက်ရီဘက်မှာတိုက်ပွဲတွေပြင်းထန်လာတာနဲ့တရားမဝင်ဝင်ရောက်လာတာတွေများပြားလာတာကြောင့်အခုလိုထုတ်ပြန်တာဖြစ်နိုင်တယ်လို့ရွှေပြောင်းဒုက္ခသည်ရေးကူညီနေသူတွေကပြောပါတယ်။ကချနဘူရီ၊ကော့တောင်ရနောင်၊မြောက်ရီမဲဆောင်၊တာချီလိမ့်မဲဆိုင်စံခဝတိကီစားတဲ့ထိုင်းမြန်မာနယ်စပ်တလျှောက်ကနေဝင်လာမယ်မြန်မာနိုင်ငံသားတွေကိုပို့တရီထားဖို့ကိုလည်းမြန်မာလူ့သမားရေးကူညီပေးနေတယ်ရောင်ချီဦးလူ့သမားအဖွဲ့ကမဲဆောက်ရုံတာဝန်ခံဦးမိုးကျော်ကပြောပါတယ်လူတို့ကဒီမဲ့ကြီးတဲ့နေရာတွေကနေပြီးတော့ဝှက်ထွက်သွားလာတာရှိတဲ့ခါကျထိုင်းကတာဝန်ကြည့်တဲ့ခါကျတော့ဗာဒီနယ်စပ်ကိုချင်းချင်းချင်းလုပ်မယ်ပြီးတော့ထိုင်းရေးကူလည်းပြောထားတာလည်းဒီတရားမဝင်ရောက်လာတဲ့လူတွေဖမ်းပြီးကြီးမှုဆိုတာလည်းပြောထားတော့ထိုင်းမြန်မာနယ်စပ်ပေါ့နော်တပတ်တိမှာလူတွေတူးချတယ်ဆိုတာကိုသိဟုတ်ကဲ့ကြာချက်ဒီထုတ်ပြန်တယ်ဒီမှာကျွန်တော်တို့တွေ့နေရတာပုံပြီးအင်အားတူးဆက်လာတယ်အာဘရင်ကယ်ရီယာလေးနဲ့လက်ဆက်ကိုပတ်တာလေးရှိတယ်လည်းနဲ့အပြည့်စုံနေတဲ့အာသူတို့နယ်စပ်တစ်လျှောက်မှာလုံခြုံရေးချတာမျိုးရှိလာတယ်ဒါကတော့ဖြစ်လိဖြစ်တာရှိတယ်မြန်မာပြည်ကနိုင်ငံရေးအခြေအနေရုပ်သက်ဖြစ်တဲ့ကာလတွေမှာဒါမျိုးအများကြီးလွတ်တက်တာကိုကျွန်တော်တွေ့နေရပါတယ်ကြာဟုတ်ကဲ့ထိုင်းနိုင်ငံရဲ့နယ်စပ်လုံခြုံရေးလို့ဆိုပေမဲ့မြန်မာနိုင်ငံကနေစစ်ဘေးဒုက္ခသည်အနေနဲ့နိုင်ငံကူးပြောင်းခိုးလုံလာသူတွေကိုလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးအနေနဲ့ထည့်သွင်းစဉ်းစားပေးဖို့ကိုလည်းဦးမိုးကျော်ကတိုက်တွန်းပြောပါတယ်။လူသားလုံခြုံရေးတကူကာကွယ်တာသဘောဝကျပါတယ်။သို့တော်လည်းပဲကျွန်တော်တို့နိုင်ငံကဖြစ်ဘာကြောင့်ဒီလိုထွက်ခွာလာတယ်လဲဘယ်လိုအခြေအနေတွေကြောင့်ဒီလိုလုံရင်းနေနဲ့အခြားနိုင်ငံတွေကိုဝင်ရောက်နေတယ်လဲဆိုတာကိုတော့ပြီးခြားဒီနိုင်ငံတကာရောဒီအာဆီယံနိုင်ငံတွေရောပြီးခြားဒီရဲ့အခြေကိုရှာဖို့လို့လည်းပို့ပြီးတော့ကောင်းမွန်တဲ့အဖြစ်ရှိဆောင်မှုမျိုးလူသားချင်းစာနာမှုဆိုင်ရာတိစ္ဆာရေးတွေကိုဥပဒေပြီးတော့ဖြစ်ရှိဆောင်မှုလိုတယ်လို့ဒီလိုမျိုးကျွန်တော်ကသုံးသပ်လို့ဟုတ်ကဲ့ပါမြန်မာနိုင်ငံမှာစစ်မှုရန်ဥပဒေတည်ပြလိုက်တဲ့နောက်ထိုင်းနိုင်ငံဘက်ကတရားဝင်ရောတရားမဝင်မှာဝင်ရောက်နေထိုင်သူတွေများပြားလာနေပြီး2024ခုနှစ်ဖေဖော်ဝါရီလနဲ့မတ်လပထမပတ်တီကိုတရားမဝင်နေဆက်ဖြတ်ကျော်ခဲ့တဲ့အတွက်ဖမ်းဆီးခံရသူမြန်မာနိုင်ငံသားထောင်နဲ့ချီရှိနေပြီဖြစ်တယ်လို့အကူအညီပေးနေသူတွေစီကနေသိရပါဗျ။ကျွန်မဦးဝေပါ